retirement income ကိုနိုင်ရှင်ကြည့်မယ် stock မှာ invest လုပ်ထားတဲ့လူတယောက်ကပင်စင်ယူလိုက်တယ်ဆိုရင်ဒီ portfolio ကိုရောင်းလိုက်မယ်ရောင်းပြီးတော့တစ်နှစ်ကို 4% ပေါ့နော်ပင်စင် income အတွက်ထုတ်ပြီးတော့သုံးမယ်ဆိုလို့ရှိရင်တစ်လကိုဒေါ်လာ 2,900 ထုတ်လို့ရမယ် HMB မှာ invest လုပ်မယ်ဆိုလို့ရှိရင်တော့သူကဒီနှစ်စဉ်ပေါ့နော် inflation rate အတိုင်းပဲ 2% အင်္ဂါကတိုးလာမယ်ဆိုလို့ရှိရင်230နေတဲ့အခါမှာဒီ rent က 2,898 ဒေါ်လာကိုရရှိနိုင်တယ်အဲ့တော့ return ရွေးတည်တဲ့ကြည့်မယ်ဆိုလို့ရှိရင်တော့ retirement income ကသူတို့နှစ်ခုကအတူတူလောက်ပဲဒါပေမဲ့အင်ချင်မြေမှာ invest လုပ်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ assets ကိုဆက်လက်ပြီးတော့ပိုင်လို့ရနိုင်အောင်မယ် stock မှာဆိုရင်တော့ဒီ portfolio ကိုကိုကရောင်းပြီးတော့ return ကိုထုတ်သုံးမှဖြစ်တဲ့အတွက်ဘာမှပိုင်ဆိုင်မှုကတော့မရှိတော့ဘူး